မြေပြုံးမှုဖြစ်ပွားအပြီးရန်နေခြေပြဆုံးနေသူများထဲမှအသက်ရှင်သူများကိုအရေးပေါ်ကိစ္စရေးသမားများကအလင်းမြန်ရှာဖွေနေခြင်းတွင်ဤကွေတော်တောင်ပိုင်းတွင်ဖြစ်ပွားတဲ့ကြီးကြီးမားမားမြေပြုံးမှုကြောင့်တေဆုံးသူစုစုပေါင်း14ဦးရှိလာတယ်လို့မန္လာ29ရက်နေ့တွင်အနာပိုင်များကပြောကြားပါတယ်အသက်ရှင်သူများကိုတွေ့ရရန်အခွင့်အလမ်းများရောင်းနေသွားပြီဖြစ်ပေမဲ့ကိစ္စရေးသမားများကပြောင်းနေသူ69ဦးကိုဆက်လက်ရှာဖွေနေစေဖြစ်ပါတယ်မြေပြုံးမှုဟာမန္လာ26ရက်နေ့တွင်ဤကွေတော်မြို့တော် ကွေတိုတောင်ဘက်မိုင်165ရှိတဲ့အလော့စီရွာမှာဖြစ်ပွားခြင်းဖြစ်ပြီးအိမ်ဒါဇင်နဲ့ချီမြုပ်သွားခဲ့ကထိခိုက်ဒဏ်ရာရသူများပြားရှိတယ်လို့အာဏာပိုင်များကပြောကြားပါတယ်။စိန်လန်းနဲ့တောင်ကုန်းများဝင်းရံထားပြီးလူ4000ကျော်ခန့်နေထိုင်တဲ့အလော့စီရွာရဲ့လမ်းများကိုရှော့များဖုံးလွှမ်းသွားပါတယ်။အဆိုပါရွာတွင်နေအိမ်163လုံးပျက်စီးသွားတယ်လို့ဘေးရန်ရဲ့စီမံခန့်ခွဲမှုဆိုင်ရာဤကွေတော်အတွင်းဝန်ရော SMGR ကထုတ်ပြန်ပါတယ်။ဘေးရန်ရဲ့လမ်းကြောင်းပေါ်မှာရှိတဲ့နေမျိုးကိုအခြားမြေပြုံမှုများဖြစ်ပွားခဲ့ပြီးတဲ့နောက်ဖေဖော်ဝါရီလကတည်းကအဝါရံ3ပေးချက်ထုတ်ပြန်ထားတဲ့ဘေးရန်ရဲ့ဆုံးဖြစ်သတ်မှတ်ထားတယ်လို့သိရပါတယ်။